တာတေနဲ့မြင်းစည်းခေါင်းပြက်တရေကြီးအပိုင်နှစ်လဲအလဲမှာမြင်းအနက်ကြီးတစ်ကောင်ရက်နေတယ်မြင်းပေါ်မှာလူတစ်ယောက်ထိုင်နေတယ်ဒါပေမဲ့ခေါင်းမရှိဘူးသူ့လက်ထဲမှာတော့လူတစ်ယောက်ရဲ့ခေါင်းကိုကင်ထားတယ်တာတီအတော်လေးမျက်လုံးကြီးသွားတယ်ဒါပေမဲ့သူကမကြောက်ဘူးမဖဲဝါဒီကောင်ကတရေတကောင်လားလို့တာတီထိုးထိုးမေးလိုက်တယ်မဖဲဝါကမျက်လုံးပြင်းပြင်းနဲ့ကြည်ပြီးပြောတယ်တရေတကောင်မဟုတ်ဘူးအဖြစ်ကြီးကြီးနဲ့တေသွားတဲ့စစ်သားတစ်ယောက်ရဲ့ဝင်းညင်ပဲလေထဲမှာတိတ်ဆိတ်သွားတယ်မြင်းစည်းခေါင်းပြတ်တရေကြီးကမြင်းကိုနည်းနည်းရွှေ့လိုက်တယ်တတုတ်တတုတ်မြင်းခြေတန်းကရွာလမ်းပေါ်မှာကြေကြေကြားလာတယ်ရွာသားတွေအိမ်တကားတွေပိတ်ကုန်ကြတယ်မဖဲဝါကတာတေကိုဖြောတယ်ဒီတရေကြီးကတခုခုရှားနေတယ်သူ့ခေါင်းကိုမရှာလို့မဟုတ်ဘူးတာတေကမေးလိုက်တယ်ဒါဆိုဘာရှားနေတာလဲမဖဲဝါကဖြည်းဖြည်းပြောလိုက်တယ်သူ့ကိုတတ်ထဲတဲ့သူ့ကိုအဲ့ဒီအချိန်မှာမြင်းစည်းတရေကြီးကမြင်းကိုရုတ်တရက်လှဲ့လိုက်တယ်ပြီးတော့ရွာထဲကအိမ်တလုံးဘက်ကိုတန်းတန်းကြီးသွားတယ်တာတေကပြောလိုက်တယ်မဖဲဝါသူသွားတဲ့အိမ်ကမဖဲဝါမျက်လုံးကြီးသွားတယ်အဲ့ဒါရွာသူကြီးရဲ့အိမ်ပဲတတုတ်တတုတ်တတုတ်မြင်းတန်ကအိမ်ရှိမှရပ်သွားတယ်အဲ့ဒီအချိန်မှာအိမ်တကားကဖြည်းဖြည်းဖွင့်လာတယ်ရွာသူကြီးထွက်လာတယ်သူမြင်းစည်းတရေကြီးကိုမြင်လိုက်တဲ့အချိန်သူ့မျက်နှာကဖြူးသွားတယ်မင်းမတည်သေးဘူးလားလို့သူတုံတုံနဲ့ပြောလိုက်တယ်မြင်းစည်းခေါင်းပြက်တရေကြီးကသူ့လက်ထဲမှာခေါင်းကိုမြောက်လိုက်တယ်အဲ့ဒီခေါင်းရဲ့မျက်လုံးတွေကရုတ်တရက်ဖွင့်သွားတယ်ပြီးတော့အတန်တစ်ခုထွက်လာတယ်ငါပြန်လာပြီရွာသူကြီးနောက်ကိုတလန်းဆုပ်သွားတယ်တာတီကမဖဲဝါကိုကြည့်ပြီးပြောလိုက်တယ်မဖဲဝါဒီညမှာတခုခုကြီးဖြစ်တော့မယ်မဖဲဝါကခေါင်းညိတ်ပြီးပြောတယ်ဟုတ်တယ်ဒါပေမဲ့တာတီဒီတရေကြီးကတယောက်တည်းမဟုတ်ဘူးတာတီအံ့အားတင့်သွားတယ်ဘာပြောတာလဲမဖဲဝါကရွာအပြင်ဘက်တောင်ဘက်ကိုလက်ညှိုးထိုးပြလိုက်တယ်တာတီလဲကြည့်လိုက်တယ်အဝေးမှာမြင်းတန်တွေအများကြီးကြားလာတယ်တတုတ်တတုတ်တတုတ်ဒါပေမဲ့အဲ့ဒီမြင်းတွေပေါ်မှာအားလုံးခေါင်းမရှိကြဘူးတာတီအသက်ရှူမိသွားတယ်မဖဲဝါဒီဟာကဘာဖြစ်တာလဲမဖဲဝါကတိတ်တိတ်လေးပြောလိုက်တယ်စစ်တပ်တန်ဖြန့်လာတာပဲအပိုင်းသုံးမှာဘာတွေဖြစ်မလဲဆိုတာဘာတွေကြောက်စရာကောင်းမလဲ